ကိုကျော်မျိုးမင်းရေလေးစားပါတယ်မင်္ဂလာပါကျမအီတင်ကိုပါအခုပြောသွားတဲ့တိုက်အိမ်ကန်ဆန်းမဲဆိုတာနဲ့ပတ်သက်ပြီးတော့ information လေးလွှဲနေတော့ကျမအနေငယ်လေးပြောပြပြစီရှင့်21ရက်9လ2023နေ့မှာနိုင်ငံတော်ကနေပြီးတော့မှအမိတ်ကြော်ညာချက်တစ်ခုကိုထုတ်ပြန်ခဲ့တာရှိပါတယ်အဲ့ဒီအမိတ်ကြော်ညာချက်ကဘာလဲဆိုတော့ကျမတို့မြန်မာနိုင်ငံလုံးမှာ online မှာဈေးရောင်းတဲ့သူမှန်သမျှက online လိုင်စင်မှတ်ပုံတင်ရမယ်ဆိုတဲ့အမိတ်ကြော်ညာချက်တစ်ခုပဲဖြစ်ပါတယ်အဲ့ဒီကြော်ညာချက်ထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာပဲကျမရဲ့ကုမ္ပဏီကနေပြီးတော့ကျမယနေ့အချိန်ထိ online မှာရောင်းချနေတဲ့ကုန်ပစ္စည်းမှန်သမျှကို online ဈေးရောင်းခွင့်မှတ်ပုံတင်လိုင်စင်ကိုတရားဝင်လျှောက်ထားခဲ့တာဖြစ်ပါတယ်ကျမရဲ့ကုန်ပစ္စည်းတွေ online မှာရောင်းချခွင့်နဲ့ပတ်သက်ပြီးတော့လျှောက်ထားတဲ့အချိန်မှာသက်ဆိုင်ရာဌာနအသီးသီးကနေပြီးတော့ကျမလျှောက်ထားတဲ့လုပ်ငန်းစဉ်တွေအားလုံးကနိုင်ငံတော်ကနေပြီးတော့မှတရားဝင်လုပ်ကင်ခွင့်ပြုတဲ့လုပ်ငန်းတွေဖြစ်တဲ့အတွက်မလို့ကျမရဲ့ကုမ္ပဏီကို online မှာဈေးရောင်းချခွင့်လိုင်စင်ကိုသက်ဆိုင်ရာဌာနကပြန်လည်ပြီးတော့မှချထားပေးပြီးကျမရဲ့ကုမ္ပဏီက online ဈေးရောင်းချခွင့်လိုင်စင်ကိုတရားဝင်ရရှိထားတာဖြစ်ပါတယ်ကျမကုမ္ပဏီရဲ့လုပ်ငန်းစဉ်တစ်ခုဖြစ်တဲ့အလှကုန်ရောင်းချခြင်းလုပ်ငန်းမှာပထမဦးဆုံးဖြစ်တဲ့ listed ပေါ်တော့ရောင်းချတာကိုကျမအရန်ရောင်းရလို့အရန်ကိုပေါ်တော့ရောင်းရလို့ကျမရဲ့ customer တွေကိုကျေးဇူးတုတ်ပြန်တဲ့အနေနဲ့ကျမရဲ့တိုက်အိမ်ကြီးဘယ်သူပတ်စံမှမပါဘူးစောက်ထားတာကျမကိုပိုင်ငွေနဲ့စောက်ထားတယ်ကျမရဲ့တိုက်အိမ်ကြီးကိုကျမရဲ့ customer တွေကိုကျမကချစ်လွန်းလို့ကျမကူပွန်တစ်နော်မြစ်တာလက်ဆောင်ထည့်ပေးခဲ့တာကန်ထူးသူကတော့တဦးပဲဖြစ်မှာပေါ့ရှင်နော်အဲ့တော့ကျမတို့ပေါ့နော်မြန်မာနိုင်ငံမှာခြုံငုံပြီးကြီးလိုက်ကြရအောင်ယနေ့ချိန်မှာပေါ့နော်လူတိုင်းကနော်ပျော်ရွှင်ချင်ကြတယ်ပေါ့နော်အဲ့တော့စိန်ဆိုင်ကြီးတွေရွှေဆိုင်ကြီးတွေမှာစိန်တွေရွှေတွေဝယ်နိုင်တဲ့ customer တွေကိုစိန်ဆိုင်ကြီးတွေရွှေဆိုင်ကြီးတွေကကန်ဆန်းမဲ့ပွဲတော်ကြီးတွေကိုချိန်တဲ့ကျင်းပပေးနေတဲ့အချိန်မှာရွှေဆိုင်ကြီးတွေစိန်ဆိုင်ကြီးတွေမှာရွှေကြီးတွေစိန်ကြီးတွေမဝယ်နိုင်တဲ့ cosmetic တွေပဲဝယ်နိုင်တဲ့ကျမတို့ပြည်သူတွေကကောအဲ့ဒီလိုပွဲမျိုးလောက်ခွင့်မရှိဘူးလားရှင်ဖြေပေးခဲ့ကြအောင်ကျေးဇူးတင်တယ်နော်